အားလုံးပဲမင်္ဂလာပါ MNBS ကနင်းနင်းယူဖြစ်ပါတယ်အခောက်တိုင်းခောက်တိုင်းထုတ်လွှင့်ပေးနေတဲ့အကြောင်းအရာတွေကိုစောင့်မျှော်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျမကတော့ MNBS ကအခုလက်ရှိရောင်းချပေးနေတဲ့ online သင်တန်းတွေကိုကြည့်ကျက်ပို့ချသူဖြစ်ပါတယ်ပုံမှန်ဆိုရင်တော့ဒီသင်တန်းကျောင်းမှာပေါ့နော်ပုံမှန်အတန်းတွေဖွင့်လှစ်တင်ကြားပေးနေတော်လေးပဲယခုလက်ရှိမှာတော့ဒီယောဂအခြေအနေတွေမငြိမ်သက်သေးတဲ့အတွက်ကြောင့်မလို့တင်တန်းများကိုခေတ္တခဏပိတ်ထားပါတယ်ရုံးခန်းကိုလည်းခဏပိတ်ထားပါတယ်နော်အခုလက်ရှိလေဂျပန်စာလေ့လာခြင်းနဲ့ဆိုရင်တော့ online တန်းတွေရှိတဲ့အတွက်ကြောင့်မလို့ဒီတင်တန်းနေနဲ့လေ့လာနိုင်ပါတယ် online တင်တန်းဝေယူခြင်းလို့ပဲဖြစ်ဖြစ်ပေါ့နော်ကျမတို့နဲ့ဆက်သွယ်ခြင်းနဲ့ဆိုရင်တော့ MNBIS ရဲ့ Facebook page ရှိတဲ့အတွက်ကြောင့်မလို့ဒီ page ရဲ့ချက်ပေါက်ကနေပြီးတော့ဆက်သွယ်လို့ရပါတယ်အခုကြည့်နေတဲ့အကြောင်းအရာက MNBIS channel လို့ခေါ်တဲ့ YouTube မှာရှိတဲ့ကျမတို့ company ရဲ့ channel ကနေပြီးတော့လွှင့်ပေးနေတာဖြစ်ပါတယ်ဒီ channel မှာဂျပန်စကားလေ့လာနေတဲ့သူတွေအတွက်အကျိုးရှိစေမယ့်အသုံးဝင်မယ့်ဒီအကြောင်းအရာတွေကိုအပတ်စဉ်ပေါ့နော်ထုတ်လွှင့်ပေးလျက်ရှိပါတယ်အခုမှကျမတို့ channel ကိုတည်ခဲ့လေဆိုရင်လည်းပင်ရခင်ထုတ်လွှင့်ပြီးသားဂျပန်စာသင်ခန်းစာတွေတို့နောက်ဒီအကြောင်းအရာတွေအများကြီးရှိတဲ့အတွက်ကြောင့်မလို့ရှာဖွေပြီးတော့ကြည့်ရှုနိုင်ပါတယ်နော်ဒီနေ့လေပြောပြချင်တဲ့အကြောင်းအရာကပြီးခဲ့တဲ့တပတ်ကပြီးခဲ့တဲ့အခေါက်ပေါ့နော်ပြီးခဲ့တဲ့အခေါက်ကကျွန်တော်တို့လွှင့်ထားတဲ့ဒီဂျပန်နိုင်ငံမှာအမြင့်တန်းနေထိုင်ခွင့်ပေါ့နော်အမြင့်တန်းနေထိုင်ခွင့်ရှောက်ဖို့အတွက်ဘယ်လိုနည်းလမ်းတွေရှိလဲဆိုတဲ့အကြောင်းအရာနဲ့ဗီဒီယိုထုတ်လွှင့်ထားပါတယ်နော်ပြီးခဲ့တဲ့အခေါက်ကလွှင့်ထားတဲ့ဗီဒီယိုထဲမှာတော့ဒီဂျပန်နိုင်ငံမှာအမြင့်တန်းနေထိုင်ခွင့်ဒီရှောက်ဖို့ပေါ့လေအမြင့်တန်းနေထိုင်ခွင့်ကိုရှောက်ဖို့အတွက်မြန်မာပြည်ကနေသွားတဲ့အခါမှာ student visa တို့မဟုတ် work visa နဲ့သွားတဲ့သူတွေကအဆင်ပြေတယ်ဆိုတဲ့အကြောင်းကိုဒီလို visa မျိုးတွေနဲ့သွားတင်ပါတယ်ဆိုတဲ့အကြောင်းကိုကျွန်မပြောထားပါတယ်နော်ဒီထဲမှာဒီ student visa အကြောင်းကိုကတော့ပြီးခဲ့တဲ့ခေတ်ကဗီဒီယိုမှာကျွန်မအသေးစိတ်ပြောပြထားပါတယ် student visa နဲ့သွားပြီးရင်ဟိုမှာဘယ်လိုဆက်လုပ်ပြီးတော့ဒီနောက်ဆုံးပေါ့နော်ပါမနဲ့ job ပေါ့နော်ဒီအမြဲတမ်းဝန်ထမ်းအနေနဲ့ဒီအလုပ်ရတဲ့အထိပေါ့နော်ဘလို့အဆင့်တွေကျော်ဖြတ်ရမယ်ဆိုတာကပြီးခဲ့တဲ့အခေါက်ကဗီဒီယိုထဲမှာလွှင့်ထားပြီးသားဖြစ်ပါတယ်နော်ဒါကြောင့်မလို့လေ student visa နဲ့သွားကျင်နေစိတ်ဝင်စားတဲ့ဆိုတဲ့သူတွေကအဲ့ဒီဗီဒီယိုမှာပြန်ကြည့်ပေးပါအခုဗီဒီယိုရဲ့အောက်မှာလေကျွန်မ link ချိန်ထားပေးပါမယ်နော်တွဲထားပေးပါမယ်ဒီကဲလို့မကြည့်ရသေးဘူးဆိုရင်အဲ့ဒီဗီဒီယိုမှာပြန်ပြီးတော့ကြည့်ပေးပါနော်ဒီနေ့ဗီဒီယိုကတော့လေ work visa နဲ့သွားတဲ့အကြောင်းလေးကိုကျွန်မပြောပြပေးပါမယ်ဂျပန်မှာအခြေချခြင်းနဲ့အမြဲတမ်းနေထိုင်ခြင်းနဲ့ပေါ့နော်ဆိုရင်အမြဲတမ်းနေထိုင်ခွင့်ဆိုတဲ့ဒီ PR ရှောက်ဝေရပါတယ်ဂျပန်လိုတော့ Age Gain လို့ခေါ်ပါတယ်နော်ဆိုတော့ဒီ PR ကိုရှောက်နိုင်မှုအတွက်ကသတ်မှတ်ထားတဲ့အချက်3ချက်ရှိတယ်နံပါတ်1အချက်ကကြာတော့ဒီရာဇဝတ်မှုကင်းစင်သူဖြစ်ရမယ်နံပါတ်2အချက်ကကြာတော့ကိုယ်ပိုင်ဝင်ငွေရှိပြီးတော့အလုပ်တစ်ခုကိုဒီဆွဆွမြင်းမြင်းဆွဆွမြင်းမြင်းနေပေါ့နော်ပါမဲနဲ့ကြော့ပေါ့နော်အဲ့ဒီအလုပ်တစ်ခုကိုလုပ်ကင်နေသူဖြစ်ရမယ်ပေါ့နော်ကိုပိုင်ရက်တင်နိုင်တဲ့သူဖြစ်ရမယ်နံပါတ်3ချက်ကကြာတော့ဂျပန်မှာတောက်လျှောက်ပေါ့လေ10နှစ်အထက်နေထိုင်နေသူဖြစ်ရမယ်ဆိုတဲ့အချက်တွေနဲ့ကိုက်ညီရင်ဒီအမြဲတမ်းနေထိုင်ခွင့်ကိုရှောက်လို့ရပါတယ်ဒီအကြောင်းအသေးစိတ်ကိုလည်းပဲပြီးခဲ့တဲ့ဗီဒီယိုထဲမှာပြောပြထားပြီးသားဖြစ်တယ်နော်ဆိုတဲ့အတွက်ကြောင့်မလို့ဂျပန်မှာ10နှစ်အထက်နေလို့ရတဲ့ဗီဇာဆိုရင်ကျမတို့ကဘာတွေရှိမလဲဆိုရင် student visa ရှိမယ် student visa တော့မှလေ10နှစ်အထက်တခါတည်းနေခွင့်ပေးတာမဟုတ်ပါဘူးနော်student visa တော့မှဒီကျောင်းရင်တက်မယ်တက်ပြီးသွားရင်တက်သူတွေဘာတွေကဘွဲရပြီးသွားရင် permanent အလုပ်ကိုဝင်လျှောက်ပဲဆိုတော့ဒီ permanent အလုပ်ရမှသာလျှင်ဂျပန်မှာကိုကတောက်လျှောက်နှစ်အကန့်အသတ်မရှိနေနိုင်မှာဖြစ်တယ်အဲ့ဒီလိုနေလို့ရမှသာလျှင်10နှစ်အထက်ပေါ့နော်ရေတွက်လို့ရမှာဖြစ်တယ် counting လို့ရမှာဖြစ်တယ်နေနိုင်မှာပေါ့လေဆိုတော့ဒီ10နှစ်အထက်နေထားတဲ့သူမှသာလျှင်ခုနပြောတယ်အမြဲတမ်းနေထိုင်ခွင့်ဆိုတာလည်းရှောက်လို့ရတဲ့အတွက်ကြောင့်မလို့အခြေချခြင်းနဲ့အမြဲတမ်းနေထိုင်ခြင်းနဲ့ဆိုရင်ဂျပန်ကိုသွားဖို့အကောင်းဆုံးဗီဇာက student visa ရယ် work visa ရယ်ဆိုပြီးတော့ကျမတို့ပြောခဲ့တာဖြစ်တယ်ဒီနေ့ကတော့ဒီ work visa နဲ့ပတ်သက်ပြီးတော့ work visa ကိုဘယ်လိုမျိုးတွေရှောက်ရလဲ work visa နဲ့သွားခြင်းနဲ့ဆိုရင်ဘာတွေလိုအပ်လဲဆိုတာကိုဒီနေ့ကျမပြောပြသွားပါမယ်နော်ဆိုတော့ဒီ work visa ဆိုတာကပြောရရင်တော့ဂျပန်မှာအလုပ်လုပ်တဲ့ visa တစ်မျိုးဖြစ်တယ်ဂျပန်မှာအလုပ်လုပ်လို့ရတဲ့ဗီဇာက work visa တစ်ခုလည်းမဟုတ်ပါဘူး work visa ရှိမယ်နောက်2019ခုနှစ်ကမှအသစ်ခွင့်ပြုလိုက်တဲ့တိုကူတေးကီနိုဆိုတဲ့ဗီဇာရှိတယ်နောက်နံပါတ်3ကတော့မြန်မာပြည်မှာလည်းလူသိများတဲ့ training visa ဆိုတာရှိတယ်
di tong gu ga le tong myo tong sa ga ma tu bu no ta khu na ta khu ma tu ba bu di ni ga adika tha pyo ma wa visa wo pyo ma phit de a yin song le work visa ni jama ma a lo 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 ya yin belo a ta jet de shi le bo no belo khwin yi shi le so da wo ji ya au no a yin song number 1 work visa ni a lo lo de tu ri ga la sa kaung ja ba de mya thong a phin di japan lu myo ri ga le di company ma sa pi lo alou win ne kha ma ya de la sa ne dan tu ya ya ja ba le no dan tu ya ja ba de da chang ma lo company ko sa win ne hne bo no sa win ne chain sa win win chin la sa ga a nei so yan 18000 yan 18000 bo no yan 18000 ka ni pi lo yan 23000 lo ka sa pi lo ya de ja ba le di ya ga 18000 ne 23000 ba kwa le so yin japan sa yi chin ni di bo ma kwa wa me ဒီ company မှာသူတာဝန်ယူရတဲ့တာဝန်တွေကွာသွားမှာပေါ့နော်ဒီဟာတွေကွာသွားပြီးတော့ဒီလစာကတော့ပထမဦးဆုံးလစာပေါ့နော်အလုပ်ဝင်ကစားလစာက18000ကနေ23000ကြာရတတ်ပါလေနော်တရမ်းကိုလေအခုလက်ရှိပေါက်ဈေးက73ကျပ်လောက်ရှိမယ်လို့ထင်တယ်နော်ရမ်းရင်ပေါက်ဈေးကလေတရမ်းကိုဘယ်နှကျပ်ဆိုတာကဒေါ်လာနဲ့ကျပ်နဲ့ဒေါ်လာနဲ့ကျပ်နဲ့လို့ပဲနေ့တိုင်းအပြောင်းအလဲရှိတယ်နေ့တိုင်းပြောင်းလဲရှိတော့ကျွန်မအခုလက်ရှိထင်တာတော့တရန်ကို73ချက်လောက်ရှိမယ်လို့ထင်တယ်ဈေးတက်ကြအမြင်နဲ့ရှိတယ်ဆိုတော့မြန်မာငွေနဲ့သိကျင်တဲ့သူတွေကဒီအဲခုနကကျွန်မပြောတဲ့ရတယ်လာစာပေါ့နော်အဲ့လာစာကိုအဲပေါက်ဈေးနဲ့ပေါ့နော်အဲတရန်ကို73ချက်ဆိုတော့73ချက်နဲ့မြောက်ကြည့်ကြပါနော်အဲနောက်နံပါတ်2နှစ်အကန့်တမရှိဘူးသူကကြာလေဗီဇာမှာနှစ်အကန့်တမရှိပါဘူးဒီဂျပန်နိုင်ငံမှာအလုပ်လုပ်နေသူတွေတောက်လျှောက်နေလို့ရတယ်ဒါကြောင့်မလို့ဒီကုမ္ပဏီကသူ့ကိုအလုပ်ခန့်ထားသေးပြီအသက်50ဖြစ်ဖြစ်ဘယ်လောက်ပြီအသက်ဘယ်လောက်ဖြစ်ဖြစ်ပေါ့နော်ကုမ္ပဏီကသူ့ကိုလိုအပ်နေတဲ့ ကသူအဲ့ဒီမှာနှစ်အကန့်အသတ်မရှိအလုပ်လုပ်လို့ရတယ်ဆိုတော့ဒီနံပါတ်2အချက်ကအရင်ရေးကြည့်ပါတယ်နော်နှစ်အကန့်အသတ်မရှိနေလို့ရတဲ့အတွက်ကြောင့်မလို့ခုနကပြောလို့ပဲဂျပန်နိုင်ငံမှာအခြေချချင်တယ် PR ချချင်တယ်ဆိုရင်ဒီ work visa နဲ့တွားရင်10နှစ်ကျော်တဲ့အထိအလုပ်လုပ်လို့ရတယ်ဆိုတော့ခုန10နှစ်လိုအပ်တယ်ဂျပန်နိုင်ငံမှာ10နှစ်နေထိုင်ထားတဲ့သူဖြစ်ရမယ်ဆိုတဲ့ဒီအချက်သေးကိုဘောင်းဝင်တာပေါ့နော်နောက်နံပါတ်3ကလေသူ့ရဲ့အားသာချက်ကကိုယ်ပိုင်ဝင်ဝင်နဲ့ရက်တည်နေတဲ့သူဖြစ်တဲ့ကြောင့်မလို့မိသားစုဝင်တွေကိုခေါ်လို့ရတယ်။ဥပမာအိမ်တော်ရှိတဲ့သူဆိုရင်မိမိရဲ့ဇနီးမယားကလေးတွေပေါ့နော်။မိသားစုလိုက်ဂျပန်မှာနေထိုင်လို့ရပါတယ်။နောက်ကိုယ့်ရဲ့ဒီဆွေတွေမျိုးတွေပေါ့နော်။ဒါတွေကိုလည်းပဲဂျပန်ကိုအလဲပဲခေါ်တာတော့လည်းကောင်းဒါမျိုးတွေလုပ်လို့ရတယ်နော်။ဒါကတော့လေ work visa နဲ့ဂျပန်နိုင်ငံမှာလုပ်လုပ်တဲ့သူတွေရဲ့ရရှိတဲ့အခွင့်အရေးတွေပေါ့နော်။အခွင့်အရေးတွေကိုအခုပြောပြတာဖြစ်ပါတယ်။ဆိုတော့ဒီမှာလေကျွန်မတခုပြောချင်တာကကျမတို့အရင်ဗီဒီယိုတွေမှာပြောခဲ့တယ်လေတူကူတေးကင်းတို့ဗီဇာထရိနီဗီဇာဒီနှစ်ခုစလုံးမှာလေဂျပန်နိုင်ငံကိုသွားလို့ရတယ်ဂျပန်နိုင်ငံမှာအလုပ်လုပ်ရတယ်နှစ်ကအကန့်အသတ်နဲ့သွားရတာဖြစ်ပါတယ်နော်တူကူတေးကင်းတို့ဗီဇာဆိုရင်9နှစ်ခွင့်ပြုထားပါတယ်9နှစ်ပြည့်ရင်ပြန်လာရပါတယ်တူကူတေးကင်းတို့ဗီဇာထဲမှာပဲ extension လုပ်လို့ရတယ်အမျိုးအစားလည်းရှိပါတယ်ဒါလည်းနောက်ပိုင်းမှာကျမတခြားဗီဒီယိုမှာပေါ့နော်တကူတေးကီနိုရဲ့ဒီအလုတ်ကင်မျိုးစားလေးကိုသေချာရှင်းပြီးတော့ပြပြပေးပါမယ်။ Training Visa ကတော့3နှစ်3နှစ်သူ့ကိုခွင့်ပြုထားတဲ့အကြောင်းမလို့3နှစ်ပြည့်ရင်ပြန်လာရပါတယ်။ဆိုတော့ခုနကပြောတဲ့တကူတေးကီနို Visa, Training Visa ဒါတွေနဲ့တွားရင်မိသားစုခေါ်ခွင့်မရှိပါဘူးเนาะ။မိသားစုခေါ်ခွင့်မရှိပါဘူး။ဒီ Visa နှစ်ခုကခုနပြောတဲ့ Work Visa နဲ့မတူဘူးပေါ့เนาะ။အမျိုးစားချင်းမတူတဲ့အကြောင်းမလို့ Work Visa မှာရတဲ့အခွင့်အရေးတွေသူ့မှာမရတတ်တာလည်းရှိတယ်เนาะ။ဒါဆိုရင် work visa နဲ့ဘယ်လိုအလုပ်လျှောက်ကြမလဲဆိုတာကိုဆက်ပြီးတော့ကြည့်မယ်เนาะကျမပြီးခဲ့တဲ့ video file နဲ့မှာတော့ကတော့ work visa နဲ့သွားတာမဟုတ်ဘဲ student visa နဲ့သွားတဲ့အကြောင်းကိုပြောပြထားတယ်เนาะ student visa နဲ့သွားမယ်ဆိုရင်တော့ကျောင်းစပြီးတော့တက်ရတာပေါ့เนาะကျောင်းစတက်မယ်ဂျပန်ဘာသာကျောင်းပဲဖြစ်ဖြစ် university ပဲဖြစ်ဖြစ်တက်မယ်တက်ပြီးရင်အဲ့ဒီကနေဘွဲတကူရရင်ဒီ permanent job ပေါ့เนาะဒီအမြဲတမ်းဝန်ထမ်းအနေနဲ့အလုပ်တစ်ခုရှာပါအဲ့လိုရသွားပြီဆိုရင်သူ့ရဲ့ visa က student visa ကနေပြီးတော့ work visa ဖြစ်သွားပြီ work visa ဖြစ်သွားပြီဒါကြောင့်မလို့ကျောင်းနဲ့သွားတဲ့သူတွေကကြတော့ဒီ work visa ဆိုတဲ့အဆင့်ကိုမရောက်ခင်သူ့ရဲ့အရှိမကျောင်းတက်ရတာပေါ့နော်ကျောင်းတက်ရတဲ့3နှစ်တော်တကောင်4နှစ်တော်တကောင်ကျောင်းတက်ရတဲ့တက်ပြီးတော့မှဒီ work visa ဆိုတဲ့အလုပ်ကအမျိုးအစားကိုအလုပ်လျှောက်ပြီးတော့ပေါ့နော်အလုပ်လျှောက်ပြီးတော့ work visa ကိုပြောင်းလို့ရတယ်မြန်မာပြည်ရောက်သွားမယ်ဆိုရင်တခါတည်းဒီ work visa ပေါ့နော် work visa ကိုတန်းပြီးတော့လျှောက်တဲ့နည်းလမ်းကကျွန်မဒီနေ့ပြောပြမှာဖြစ်တယ်
တိတ်ပန်တွေပေါ့နော်အင်ဂျင်နီယာဘွဲတကူကူရထားတော့လဲပဲဂျပန်စကားမှာသူကဂျပန်စာအန်ဒူအထက်ဒီအန်ဒူအောင်ထားပြီးသားဖြစ်တယ်ဆိုရင်အဲ့လိုမျိုးလူမျိုးဆိုရင်လေဒီဝိတိတ်ပန်တွေနေဘွဲရထားတာဖြစ်တော့လဲပဲဒီအင်တာပရီတာအလုပ်ကိုဗီဇာအခုနောက်ပိုင်းမှာတော့ထုတ်ပေးလိမ့်ရှိတယ်ဟိုးရင်တော့ထုတ်ပေးလိမ့်မရှိဘူးအဲ့လိုမျိုးပဲဒီဝိစာတွေနေဘွဲရထားတဲ့သူကအပြင်သင်တန်းကျောင်းတကူကူမှာဒီ programming ပေါ့နော် ID နဲ့သက်ဆိုင်တဲ့အဲပညာရေးတကူကူကိုသင်ပြီးတော့သူ့ရဲ့ဒီကြွန့်ကျင်မှု skill အရာဝိစာတွေနဲ့ဘွေးရထားတော့လေပဲ ID လို့ကိုအဲရှောက်တယ်ပေါ့လေဂျပန်မှာ ID company ကသူ့ကိုအလုပ်ခန့်လိုက်တယ်အဲ့ဒီခါမျိုးမှာလည်းပဲဗီဇာရလိမ့်မယ်လို့ကျွန်မထင်တယ်ဟောရင်တော့အဲ့လိုမျိုးမပေးဘူးသိပ္ပံတွေအလုပ်ကိုသိပ္ပံတွေနဲ့ဘွေးရထားတဲ့သူကိုပေးတယ်ဝိစာတွေအလုပ်ကိုဝိစာတွေနဲ့ဘွေးရထားတဲ့သူကိုပဲပေးတယ်အရင်တော့မပေးဘူးပေါ့နော်တော်တော်အခုနောက်ပိုင်းမှာခွင့်ပြုလာပြီလို့လည်းကြားရတယ်ပေါ့နော်ဒါကြောင့်ဒီမြန်မာပြည်ကနေပြီးတော့ train ကျင်တဲ့သူတွေကကြတော့ကိုဂျပန်မှာလုပ်ချင်တဲ့ဒီခုနကပြောလို့ပဲ programming နဲ့အသက်မွေးချောင်းပြည့်ချင်တယ်ဆိုရင်အဲ့ဒီပညာရပ်ကိုသင်ပါမြန်မာပြည်မှာသင်ပါပေါ့နော်သင်ပြီးတော့ကောင်းတာကတော့လေဒီဟိုပေါ့ company တကူကူမှာမြန်မာပြည်မှာရှိတဲ့ company တကူကူမှာကိုသင်ထားတဲ့ဘာသာရပ်နဲ့ဗနေရပ်နှစ်ကာလပေါ့နော်နှစ်နှစ်ပြည့်နှစ်နှစ်သုံးနှစ်ပြည့်သုံးနှစ်အလုပ်လုပ်ဖို့တဲ့အတွေ့အကြုံရှိတယ်ဆိုရင်တော့ပို့ပြီးတော့အသာချက်ရှိတယ် interview တွေအလုပ်လျှောက်တဲ့အခါမှာလေအလုပ်လျှောက်တဲ့အခါမှာပိုအားတကျရှိတယ်ဆိုရင်အခုကျမပြောသွားတယ်ဒီဂျပန်မှာလုပ်လို့ရတဲ့ခေါ်ယူတာများတဲ့အလုပ်ကိုင်ပေါ့နော်အလုပ်ကိုင်တွေကိုသိပြီဆိုရင်ဒီအလုပ်ကိုင်တွေရဲ့အဲဒီအလုပ်ကိုင်တွေကိုရှောက်ဖို့အတွက်ဂျပန်စာလေဘယ်ကဘယ်လောက်တက်ထိုင်ရလဲဆိုတာဆက်ကြည့်အောင်နော်များသောအားဖြင့်ကခုနပြောလို့ပဲအဲဂျပန်မြန်မာစကြဝဠာလုပ်မယ်ဆိုရင်တော့အန်ဒူအောင်မိသားသူဖြစ်ရတယ်အဲ့ဒီဥစ္စာကတော့စကေပြန်ဖြစ်တဲ့အတွက်ကြောင့်မလို့စကေပြန်ဆိုပြီးတတ်မှတ်ထားတဲ့အတွက်ကြောင့်မလို့အန်ဒူးမအောင်သေးတဲ့သူတော့ခန့်လို့ခန့်တာတိတ်မတွေ့ဘူးကုမ္ပဏီကသဘောကျလို့ခန့်ခဲ့တယ်ဆိုရင်နောက်မှလဘကမှဗီဇာလျှောက်တဲ့အခါမှာအဲအခက်ခဲရှိနိုင်တယ်ဘာဖြစ်လဲဆိုတော့အင်တာပရီတာတယောက်ရဲ့ဂျပန်စာဒီအရေးချင်းကအန်ဒူးထက်ရှိရမယ်ဆိုတာကဘယ်လိုခေါ်မလဲဒါကအလုံးလက်ခံထားတာပေါ့နော်အလုံးလက်ခံထားတဲ့ level တကူဖြစ်တဲ့အတွက်ကြောင့်မလို့ N3 ပဲရှိသေးเออชีดีเรดูกาอินเทอร์พรีเตอร์ชอบพูดว่าเราเคยยินได้มั้ยรู้ทีเนี่ยだใบแม้ဒီဘက်มาလေး weight သိပ်ပံတွဲ line ကိုပြန်ကြည့်မယ်ဆိုရင်เออ programming တို့ဘာလို့ပေါ့เนาะအနောက် application developer လုပ်တဲ့သူတွေဘာတွေကြတော့เออပြောရမယ်ဆိုရင် language skill အလောက်မလို့ဘူးပေါ့เนาะ language skill အလောက်မလို့ဘူးသူတို့ကကြတော့ဒီဘယ်လိုပြောရင်ကောင်းမလဲဒီလုပ်ငန်းနဲ့တက်ဆိုင်တဲ့ skill ပေါ့လေအဲ့ဒါတွေဘယ်လောက်ရှိလဲပေါ့မှာမူတည်ပါတယ်เนาะမူတည်ပါတယ်ဒါကြောင့်မလို့တခါလေကြာရင် N4 ပေါ့နော် N4 အောင်ပြီးုံနေလေပဲဒီဟိုဘယ်လိုခေါ်မလဲရှောက်လို့ရတဲ့အလုပ်ကိုင်းတွေရှိပါတယ်အင်တာဗျူးကြည့်တဲ့အခါမှာဒီသူတို့လိုချင်တဲ့ဂျပန်စကား level လောက်ရှိတယ်ဆိုရင်အလုပ်ခန့်တွေရှိတယ်လဘကမှာဂျပန်လဘကမှာဒီဗီဇာလျှောက်တဲ့အခါမှာလည်းပဲတိတ်ပြီးတော့အခက်ခဲမရှိပါဘူးဘာဖြစ်လို့လဲဆိုတော့ခုနကပြောလို့ပဲသူတို့မှာလုပ်ငန်းနဲ့တက်ဆိုင်တဲ့ skill တွေရှိရင်ဗီဇာလျှောက်လို့ရပါတယ်ဒါပေမဲ့လေတချို့ဒီသိပ္ပံတွဲနဲ့ဖွဲရထားတဲ့သူတွေပေါ့နော်သိပ္ပံနဲ့ဖွဲရထားတဲ့အထဲမှာခုနကပြောတဲ့ကွန်ပျူတာတက္ကသိုလ်တော်၎င်းအင်ဂျင်နီယာတက္ကသိုလ်တော်၎င်းဒီတက္ကသိုလ်ကဆင်းထားတဲ့သူတွေထဲမှာလည်းပဲတချို့ကုမ္ပဏီတွေကကြတော့ဒီလုပ်ငန်းတွဲမှာစကားပြောရဆိုရတာတွေများတဲ့အတွက်ကြောင့်မလို့တချို့ကြတော့လည်းပဲဒီ N3 အောင်မီတာသူမှ N2 အောင်မီတာသူမှဆိုပြီးတော့အဲ့လိုမျိုးခေါ်တဲ့လူတွေလည်းပဲရှိတယ်တက်ကြောင်လေဂျပန်စကားကတော့လေအဲဒီမှာတော့အတိအကျတော့ပြောလို့မရဘူးကောင်းတာကတော့လေဒီသိပ္ပံတွေသမားတွေက N3 အထက်ပေါ့နော် N3 လောက်အောင်ထားရင်တော့ပိုကောင်းပါတယ် interpreter နဲ့သွားကျင်နေဆိုပြီးတော့ရည်ရွယ်တဲ့သူတွေကကြတော့ N2 အောင်ပြီးသားသူဖြစ်မှသာလျှင် interpreter နဲ့ကအဆင်ပြေပါတယ်နော်ဆိုတော့ကျမဒီနေ့ပြောပြတာကမြန်မာနိုင်ငံကနေပြီးတော့ work visa ကိုဘယ်လိုရှောက်မလဲဘယ်လိုချိတ်မလဲပေါ့နော်ဒီဟာကိုအဓိကထားပြီးတော့ပြောပြသွားတာဖြစ်ပါတယ် work visa ရှောက်ဖို့အတွက်ဒီအီအချင်းနေနေပြည့်စုံနေဆိုရင်အဲကျမအရှိကဗီဒီယိုမှာပြောခဲ့သလိုပဲဂျပန်နိုင်ငံမှာကြောင်းသားတက်ဖို့မလိုပါဘူးเนาะဒါပေမဲ့လည်းပဲကိုကဒီဂျပန်စကားကိုလည်းပဲဂျပန်မှာပဲသင်ကျင်နေအဲနောက်အနာဂတ်မှာဥပမာထားလိုက်ပါတော့ ID programmer ဖြစ်ကျင်နေဆိုရင်ဂျပန်နိုင်ငံမှာဒီဂျပန်စကားကိုသင်ပြီးတဲ့ဂျပန်ဘာသာကျောင်းပေါ့เนาะ language school ကိုတက်ပြီးရင်ဒီ ID အဲဒီ programming ပေါ့လေဒီဘာသာရပ်တွေကိုသင်ပြီးတဲ့ vocational training school တော့လကောင်းဒီလိုမျိုးကျောင်းနေနေချိတ်ပြီးတော့ဒီကျောင်းနေကနေပြီးတော့ဘွဲ့ရပြီးသွားရင်လည်းပဲဒီပလိုမာတော်၎င်းပေါ့လေရပြီးသွားရင်လည်းပဲဒီဂျပန်မှာ ID အလုပ်ကိုရှာလို့ရတယ်အလုပ်ရသွားတဲ့အခါမှာဒီ student visa နေပြီးတော့ work visa ပဲပြောင်းသွားမှဖြစ်တယ်
ဆိုတော့အခုကျမပြောပြနေတဲ့ဒီဂျပန်နိုင်ငံမှာအများနဲ့နေထိုင်ခွင့်၆လရာမယ့်နည်းလမ်းနေဆိုတာကလေဒီဝါဘီဇာပေါ့နော်ဝါဘီဇာနဲ့အလုပ်လုပ်ကိုင်စီချင်တာဝါဘီဇာနဲ့အလုပ်လုပ်မှသာလျှင်သူတို့တတ်မှတ်ထားတဲ့စနစ်အတွင်းကိုပါဝင်မှဖြစ်တယ်ဒါကြောင့်မလို့ဝါဘီဇာနဲ့နောက်ဆုံးပေးအလုပ်လုပ်နိုင်အောင်လို့ကျမတို့တွေကဘယ်လိုနည်းလမ်းနေရှိလဲဆိုတာကိုကျမကပြောပြလာတာဖြစ်တယ်နော
ပေါ့နော်မြန်မာပြည်မှာလည်းပဲတက္ကသိုလ်မတက်ချင်ဘူးဆိုရင်တော့ဂျပန်မှာဂျပန်ဘာသာစကားပေါ့နော်သွားတက်ပြီးတော့အဲ့ဒီကနေပြီးတော့တဆင်ချင်းတဆင်ချင်းဝက်ဗီဇာကို join လုပ်ရတဲ့နည်းလမ်းလေးရှိပါတယ်ဒါကတော့လေအဲဂျပန်နိုင်ငံမှာအမြင်နဲ့နေထိုင်ခြင်းနဲ့အခြေချနေထိုင်ခြင်းနဲ့ဆိုပြီးတော့စိတ်ကူးရှိတဲ့သူတွေကကိုယ့်အနေကိုဘယ်လိုခေါ်မလဲကိုယ်လက်လန်းမိတဲ့နည်းလမ်းပေါ့လေရွေးလို့ရပါတယ်ဆိုရင်ဒီနေ့ပြပြတဲ့ဒီအကြောင်းအရာလေးကိုလည်းပဲနားလည်သဘောပေါက်မယ်လို့ထင်ပါတယ်เนาะအကယ်လို့ဒီနေ့ကျမပြပြသွားတဲ့အကြောင်းအရာတွေမှာဒီမရှင်းတာတော့လကောင်းထပ်ပြီးတော့သိချင်တာတော့လကောင်းရှိခဲ့ရင်ကျမတို့ကွန်မန့်မှာပို့ထားလို့ရပါတယ်အဲကျမပြန်ဖြည့်ပေးလို့ရတဲ့အကြောင်းအရာဆိုရင်ပြန်ပြီးတော့ဖြည့်ပေးထားပါမယ်ဒီနေ့အကြောင်းအရာကတော့ဒီမှာပဲဆုံးသက်ပါမယ်เนาะဆုံးနေအထိကြည့်ပြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းဒီကျမတို့အခုလိုမျိုးပဲအားလုံးစိတ်ဝင်စားမယ်လို့ယူဆရတဲ့အကြောင်းအရာတွေကိုကောက်နှုတ်ပြီးတော့အဲပြောပြသွားမှာဖြစ်တဲ့အကြောင်းမျိုးသိချင်တဲ့အကြောင်းအရာတွေရှိရင်လည်း comment မှာကျမတို့ကိုရေးပြပါเนาะသို့မဟုတ်ကျမတို့ရဲ့ MMS ရဲ့ဒီချက်ပေါက်ကနေပြီးတော့လည်းပို့ထားလို့ရပါတယ်ဆုံးနေအထိကြည့်ပြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ် bye bye